Hello everyone အားလုံးပဲမင်္ဂလာပါဒီနေ့မှာတော့ social studies မှာအမေးများတဲ့ question type တွေထဲဖြစ်တဲ့ presidential speech ကိုဘယ်လိုမျိုး question approach သုံးပြီးတော့ဖြေရမလဲဆိုတာကိုခဏလေးတူတူလေ့လာကြရအောင်ဒီလိုမျိုးစာပိုက်ရှည်တွေလာပြီဆိုရင်ပထမဆုံးအဆင့်အနေနဲ့မိကုံးကိုအရေးဖတ်ပေးရပါမယ် step 2အနေနဲ့ဆိုရင်ခုနကတော့မိကုံးကမေးတဲ့အကြောင်းအရာကိုသိပြီဒါဆိုလို့ရှိရင်မိကုံးကမေးထားတဲ့အကြောင်းအရာနဲ့သက်ဆိုင်တဲ့စာတွေကိုကျွန်တော်တို့ကအဓိကရှာရမှာဖြစ်ပြီးတော့မဆိုင်တဲ့အချက်တွေဆိုရင်ပယ်ပြီးတော့ကြော်ကြည့်လိုက်လို့ရပါတယ် step 3အနေနဲ့ဆိုရင်မြေကုန်းကမေးထားတဲ့အကြောင်းအရာကိုစာပိုက်ထဲမှာရှာပြီးသွားပြီးခုနကတော့ရှာတွေ့ထားတဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့ A B C D ဒီလေးခုထဲမှာအကိုက်ညီဆုံးဖြစ်တဲ့အဖြေကိုကျွန်တော်တို့ကရွေးပေးရမှာဖြစ်ပါတယ်။အဲ့တော့မြေကုန်းကိုဖတ်ကြည့်လိုက်တဲ့အခါမှာ Flare ဟာပါအတိုက်ခိုက်ခံရတာကဘာလို့အံ့ဩစရာကောင်းတာလဲတဲ့။သူအတိုက်ခိုက်ခံရတာနဲ့ပတ်သက်ပြီးတော့မေးထားတာဖြစ်တယ်။အတိုက်ခိုက်ခံရတာကဘာလို့အံ့ဩစရာကောင်းတာလဲဆိုတော့ကျွန်တော်တို့ကအတိုက်ခိုက်မခံရခင် situation ကိုရှာပေးရမှာဖြစ်ပါပြီ။အဲ့တော့စာပိုက်ထဲမှာသွားကြည့်ကြည့်ရအောင်1942ခုနှစ်ဒီဇင်ဘာလ9ရက်နေ့မှာဆိုရင် US နိုင်ငံကရုတ်တရက်ကြီးတမင်တကာဂျပန်နိုင်ငံကနေပြီးတော့သူတို့ကိုရေချောင်းလိုက်ကရောလေချောင်းလိုက်ကရောအတိုက်ခိုက်ခံရပါတယ်။ဒီမှာအဓိကပြောထားတာကရုတ်တရက်အတိုက်ခိုက်ခံရတာဖြစ်တယ်ပြီးတော့လို့ရှိရင်တမင်တကာအတိုက်ခိုက်ခံရတာ။ဘာကြောင့်လဲဆိုတော့အောက်မှာဆက်ပြီးတော့ဖတ်ကြည့်ကြည့်မယ်ဆိုရင် US နဲ့ဂျပန်နဲ့ကအဲ့အချိန်မှာဆိုရင်ငြိမ်းချမ်းနေတော့မယ်။ပြီးတော့လို့ရှိရင်သူတို့ကအနာဂတ်မှာလည်းငြိမ်းချမ်းမှုကိုဆက်လက်ထားရှိဖို့အတွက်စကားပြောနေကြလို့ရှိသေးတယ်။ငြိမ်းချမ်းရေးဆွေးနွေးနေကြတော့သူတို့နိုင်ငံကနောက်မှာထပ်ပြောကြည့်ကြည့်မယ်ဆိုရင်ဒီလိုမျိုးအတိုက်ခိုက်ခံရတာကတမင်တကာကိုကြံစီထားတာရပ်ပေါင်းများစွာဒါမှမဟုတ်ရင်အပတ်ပေါင်းများစွာတွေကတမင်တကာကြံစီထားတဲ့တိုက်ခိုက်မှုတစ်ခုဖြစ်တယ်တဲ့။ပြောလို့ရှိရင်သူကထပ်ပြောထားတယ်ဂျပန်နိုင်ငံရဲ့ government က United States ကိုတမင်တကာလှည့်စားဖို့အတွက်ကြိုးစားခဲ့တာဘယ်လိုမျိုးလဲဆိုရင်သူတို့တွေကဆက်လက်ပြီးတော့ငြိမ်းချမ်းရေးကိုထားရှိဖို့အတွက်ရည်ရွယ်ထားပါတယ်ဆိုပြီးတော့တမင်တကာကိုလှည့်စားပြီးတော့တိုက်ခိုက်ခဲ့တာဖြစ်တယ်ဆိုပြီးတော့ပြီးထားတယ်သူ့ရဲ့နောက်ပိုင်းမှာဆက်ကြည့်လိုက်တဲ့အခါမှာဒီအတိုက်ခိုက်ခံရတာက American နိုင်ငံရဲ့ရှေ့သက်တဲ့ဒီစစ်အင်အားတွေကိုအများကြီးထိခိုက်တွေကိုဖြစ်စေခဲ့တယ်အဲ့တော့ဒီနောက်ပိုင်းခဏအခုအဝါရောင်လေးနဲ့ color coded လုပ်လိုက်တဲ့နောက်ပိုင်းကကြတော့တိုက်ခိုက်ခံရပြီးနောက်ပိုင်း situation ကိုပြောထားတာအဲ့တော့ကျွန်တော်တို့အဓိကရှာပြရမှာကမိကုံးအရာဆိုရင်ဒီလိုမျိုးတိုက်ခိုက်ခံရတာကဘာလို့အံ့ဩစရာကောင်းလဲဆိုတော့အတိုက်ခိုက်မခံရခင် situation ကိုရှာပြရမယ်အဲ့တော့ဒီကပေးထား information တွေကို conclusion အရင်ဆုံးချကြည့်မယ်သူတို့အတိုက်ခိုက်ခံရတာကတမင်တကာရွယ်ချက်ရှိရှိတိုက်ခိုက်ခံရတာဒီလိုမျိုးမတိုက်ခိုက်ခံရခင်မှာသူတို့တွေကငြိမ်းချမ်းရေးဆွေးနွေးနေကြလို့ဖြစ်တယ်ပြောလို့ရှိရင်ဂျပန်နိုင်ငံက US ကိုတမင်တကာအကွက်ချပြီးတော့တိုက်ခိုက်ခဲ့တာဖြစ်တယ်ဆက်လက်ပြီးတော့ဒီငြိမ်းချမ်းရေးကိုဆက်ပြီးတော့ထားရှိခြင်းနဲ့ဆိုပြီးတော့လှည့်စားပြီးတော့တမင်တကာကိုတိုက်ခတ်ခဲ့တာတဲ့အဲ့တော့နာတို့ကဒီပေးထားတဲ့အချက်တွေနဲ့ကိုက်ညီတဲ့အဖြေကို A B C D ဒီလေးခုမှာသွားပြီးတော့ရှာပြရပါမယ်အဲ့တော့မေးခွန်းကမေးထားတဲ့အချက်လက်ကိုစာပိုက်ထဲမှာတည်သွားပြီအဲ့တော့စာပိုက်ထဲကပေးထားတဲ့အချက်လက်နဲ့ answer choice ကပေးထားတဲ့အချက်လက်နှစ်ခုကို matching သွဲပြီးတော့ဖြည့်ကြည့်ရမယ်အေကိုဖတ်ကြည့်လိုက်တဲ့အခါမှာ Play Harbor ကငြိမ်းချမ်းတဲ့နေရာတစ်ခုဖြစ်ပြီးတော့စစ်ပွဲနဲ့ပတ်သက်ပြီးတော့သူတွေကဘာမဟာဗျူဟာမှမရှိပါဘူးဆိုပြောထားတယ်။ဒါကဟနာတို့ခုနကတော့ဖတ်ကြည့်လိုက်တာနဲ့ဆိုရင်မသက်ဆိုင်တဲ့အဖြေတစ်ခုဖြစ်တယ်။စာပိုက်ထဲမှာလည်းမပေးထားသလိုမေးထားတဲ့မေးခွန်းတွေလည်းမဖြေတာကြောင့်မို့လို့ A ကိုရွေးလို့မရပါဘူး။ B ကိုကြည့်လိုက်တော့ United States နဲ့ဂျပန်ကအတိုက်ခိုက်ခံရတဲ့အချိန်မှာဆိုရင်ငြိမ်းချမ်းရေးဆွေးနွေးနေကြလို့မရှိပါတယ်တဲ့။ Yes သူကလည်းဒီမှာပေးထားတယ်။ငြိမ်းချမ်းရေးအတွက်ဆွေးနွေးနေကြတော့မှတမင်တကာအတိုက်ခိုက်ခံရတာဒီမှာကလည်းပေးထားရဲ့ငြိမ်းချမ်းရေးဆွေးနွေးနေကြတော့အချိန်ဖြစ်တယ်ဒါကြောင့်မို့လို့ဒီလိုမျိုးအတိုက်ခိုက်ခံရတာက surprise ဖြစ်စရာကောင်းနေဆိုတော့ B ကမေခွန်းနဲ့ရောစာပိုင်ထဲမှာလည်းရှာတွေ့ခဲ့တဲ့ information နဲ့ရောအကိုက်အညီဆုံးဖြစ်နေပြီကဲ C နဲ့ D ကိုမှားကြောက်တစ်ချက်ကြည့်ကြည့်အောင်ဂျပန်နိုင်ငံကတဲ့ US ကိုသူတို့ဒီလိုမျိုးတိုက်ခိုက်တော့မယ်ဆိုတာနဲ့ပတ်သက်ပြီးတော့တတိပေးခဲ့တယ်။ဒါပေမဲ့ Roosevelt ကသူတို့တတိပေးရာကိုလစ်လျူရှုခဲ့ပါတယ်တဲ့။ဒီအချက်ကမဟုတ်နေဘူး။ဘာလို့လဲဆိုရင်ငါတို့စာပိုက်ထဲမှာတွားကြည့်လိုက်တော့သူတို့ကိုတမင်တကာကိုလှည့်စားခဲ့တာ
သူတို့ကငြိမ်းချမ်းရေးဆွေးနွေးနေကြတဲ့အချိန်မှာလှည့်စားခံရပြီးတော့အတိုက်ခိုက်ခံလိုက်ရတာတတိပေးခဲ့ပါတယ်ဆိုတဲ့အချက်ကစာပိုက်ထဲမှာမပေးထားဘူးပေါ်လို့ရှိရင်မိကုန်းနဲ့လည်းတိုက်ဆိုင်မှုမရှိဘူးဒါကြောင့်မို့လို့နံပါတ် C ကအဖြေမှန်ဟုတ်ပါဘူးဒီကိုကြည့်လိုက်တဲ့အခါမှာ Pearl Harbor ကဝါရှင်တန် DC နဲ့အနီးစပ်ဆုံးဖြစ်တယ်ဒါကြောင့်မို့လို့ Roosevelt ကသူတို့တွေတိုက်ခိုက်ခံရတာနေပြီးတော့ safe ဖြစ်မယ်လို့ထင်လို့တဲ့ဒီအချက်ကလည်းစာပိုင်ထဲမှာမပေးထားတဲ့ out of scope information ဖြစ်နေတယ်။ဒါကြောင့်မို့လို့ဒီအပုံမှာဆိုရင်မေကုန်းအရာကောမေကုန်းနဲ့ပတ်သက်ပြီးတော့စာပိုင်ထဲမှာရှာထားတဲ့အချက်လက်နဲ့ကောအကိုက်ညီဆုံးဖြစ်တဲ့အဖြေက B ပဲဖြစ်ပါတယ်။ဒါဆိုလို့ရှိရင်အခုလိုမျိုး presidential speech စာပိုင်အရေးတွေကိုဖတ်တဲ့အခါမှာဘယ်လိုမျိုးဖြေရမလဲအဖြေမှန်ကိုဘယ်လိုမျိုးရှာရမလဲဆိုတော့ step by step ကိုအားလုံးရကြမယ်လို့ထင်ပါတယ်။ဒါဆိုလို့ရှိရင်တို့နောက်ထပ်ဗီဒီယိုမှာပြန်ပြီးတော့သိကြမယ်နော်။ Bye bye